စံထွက်လက်ချက်တွေကိုအားပေးနေတဲ့ပရိသတ်များအားလုံးပဲမင်္ဂလာပါရှင်။ဒီတစ်ခေါက်ညဝေပေးချင်တာကတော့ဒီဝဒီပတိဂါထအဋိဋ္ဌံ၄တက်ဆင့်အကြောင်းအရာလေးကိုညဝေပေးသွားမှာပဲဖြစ်ပါရဲ့ရှင်။ကျမတို့ရဲ့ channel လေးကိုလည်း like and subscribe လေးလုပ်ပေးပြီးတော့ဘေးနားကခေါင်းလောင်းလေးကိုနှိပ်ပြီးတော့တင်ဆက်သမျှဗီဒီယိုတွေကိုအားပေးဖို့အတွက်လည်းဖိတ်ခေါ်ပါရစေရှင်။ဒါဆိုရင်တော့စတင်ပါတော့မယ်ရှင်။ဒီဝါဒီပတိဂါထတော်ကြီးဟာမြတ်စွာဘုရားရှင်ရဲ့ဂုဏ်တော်တွေကိုထင်သာမြင်သာရှိအောင်ပူဇော်ထားတဲ့အနှစ်သာရရှိတဲ့ဂါထာကြီးတစ်ခုဖြစ်ပါတယ်။မြတ်စွာဘုရားရှင်ကိုယ်တိုင်နှုတ်ကမြတ်ပြီးမိန့်ကြားခဲ့တဲ့ဂါထာတော်ကြီးဖြစ်တဲ့အတွက်တကယ်ကိုအကျိုးအာနိသင်ရှိလာပါတယ်ရှင်။ဒီလိုမျိုးအကျိုးအာနိသင်ရှိတဲ့ဒီဝါဒီပတိဂါထတော်ကြီးကိုနှဝင်းဆက်နှက်ဆက်ပူဇော်ရမှာဖြစ်ပါတယ်ရှင်။ဒီနိဒန်းလေးကတော့အဆင့်၁မူလတနည်းကိုကိုကကိုရက်ရွတ်ရမှာဖြစ်ပါတယ်အစင်းနှစ်ကတော့ဒီဝတိပိကာထာတော်ကိုတနည်း18ခေါက်ကိုရက်ရွတ်ရမှာဖြစ်ပါတယ်အစင်း3ကတော့ငွေဒိဋ္ဌံမှာတနည်းကို28ခေါက်နဲ့ကိုရက်ရွတ်ဖတ်ပူဇော်ရမှာဖြစ်ပါတယ်ရှင်ငွေကြေးကိစ္စတွေအထူးအဆင်ပြေစေနိုင်ပါတယ်ရှင်အစင်း4အနေနဲ့စိတ်တနည်းကို36ခေါက်ကိုရက်ရွတ်ဖတ်ရမှာဖြစ်ပါတယ်နံပါတ်5အစင်းကတော့လက်တနည်းကို45ကောင်းနှုံးနဲ့ကိုရက်ရွတ်ဖတ်ရမှာဖြစ်ပါတယ်လက်လာပါတွေပေါများလာတတ်ပါရဲ့ရှင်အစင်း6အနည်းနဲ့ပညာတနည်းကို54ကောင်းကိုရက်ရွတ်ဖတ်ရမှာဖြစ်ပါတယ်ဒါတွေကတော့အတတ်ပညာတွေတက်မြောက်အောင်မြင်လာနိုင်တဲ့ဒိဋ္ဌံအစင်းဖြစ်ပါတယ်အစင်း9အနည်းနဲ့ပီယတနည်းကို63ကောင်းကိုရက်ရွတ်ဖတ်ရမှာဖြစ်ပါတယ်အစင်း10ကတော့ဒုက္ခငြိမ်းတနည်းကို82ကောင်းကိုရက်ရွတ်ဖတ်ရမှာဖြစ်ပါတယ်အစင်း9အနည်းနဲ့အဟောင်းပြန်တွေ့တနည်းကို81ကောင်းကိုရက်ရွတ်ရမှာဖြစ်ပါတယ်ရောက်သွားတဲ့ပစ္စည်းမတွေ့တာကြတဲ့သူအဆက်အသွယ်ပြတ်သွားတဲ့သူတွေပြန်တွေ့တတ်ပါတယ်နံပါတ်အဆင့်30ကတော့ဓာတ်သိမ်းတနည်းကိုအခေါက်90ကိုရက်ရွရမှာဖြစ်ပါတယ်ဖြစ်ပေါ်ရှိနေတဲ့အညံ့တွေပြပြောက်သွားနိုင်ပါတယ်ဖြစ်ပေါ်ရှိတဲ့ကံစိုးမှုတွေကိုယ့်အပေါ်မကြောက်နိုင်တော့ပါဘူးရှင်အဆင့်17ကတော့မှန်တန်ပြန်တနည်းကို96ကောက်ကိုရက်ရွဖတ်ရမှာဖြစ်ပါတယ်တခြားသူတွေကိုယ့်ကိုမကောင်းတာကြံတာပဲဖြစ်ဖြစ်မကောင်းဖို့လုပ်တာပဲဖြစ်ဖြစ်တူတော်အကျိုးပေးနိုင်တဲ့အစွမ်းအာနိသင်ရှိလာနိုင်ပါတယ်အစင်းဆက်နှစ်ဆင့်ကတော့အလုံးစုံအောင်ပါတနေ့ကို108ခေါက်9ရက်ရွတ်ဆိုရမှာဖြစ်ပါရဲ့ရှင်ဒီလိုမျိုးရွတ်ဆိုမယ်ဆိုရင်ဘာမဆိုအောင်မြင်နိုင်ပါရဲ့ရှင်ဒီဝါဒီပတိဂါထာတော်ကိုရွတ်ဖတ်မယ်ဆိုရင်ဖြည်းဖြည်းနဲ့မှန်မှန်သာယာနာပြောဝေကောင်းတဲ့အတန်နဲ့ရွတ်ဖတ်မယ်ဆိုရင်ပိုပြီးထီရောက်နိုင်ပါတယ်အဋိဋ္ဌံဝင်နေချိန်မှာလဲငါဘသီလမြဲမြံဖို့လိုအပ်ပါရဲ့ရှင်တရားရှိရဲ့ဇက်တိုက်ပြုလုပ်ရမယ့်အဋိဋ္ဌံဖြစ်ပါရဲ့ရှင်အထက်ပါရွတ်ပြခဲ့တဲ့အစင်တွေအတိုင်းပဲမပြတ်မကွက်ရွတ်ဖတ်ဖို့အတွက်လည်းအကြံပြုပါရစေရှင်တစ်ဆင့်ပြီးတစ်ဆင့်ရွတ်ဖတ်တဲ့အခါမှာထူးခြားတဲ့အကျိုးအာနိသင်တွေသိသာလွန်းတဲ့အခြေအနေတွေကြုံတွေ့နိုင်တဲ့ဒိဋ္ဌံပဲဖြစ်ပါရဲ့ရှင်ဖျားရှိမှဤဒိဋ္ဌံကိုလုံဆောင်မယ်ဆိုရင်ပို့ပြီးတော့ထီရောက်နိုင်ပါတယ်အဒိဋ္ဌံပြုလုပ်နေတဲ့အချိန်မှာစိတ်ကိုတန်ရှင်းစွာထားပြီးအာယုံစူးစိုက်ပြီးတော့ရွတ်ဖတ်တင်ပါရဲ့ရှင်အချိန်ကိုတိကျစွာရွတ်ဖတ်မယ်ဆိုရင်ပို့ပြီးတော့သိသာတဲ့ဂါထာတော်ကြီးဖြစ်ပါရဲ့ရှင်ဒီဝါဒီပတိဂါထာတော်ကိုပူဇော်ပေးပါမယ်ရှင်ဒီဝါတပတိအာဒိသောရတိမာဘာတိစန္တိမာတန်တန်တော်ခတ္တိယောတပတိဇာယီတပတိပြမနောအထသဗ္ဗမဟောရတိဗုဒ္ဓောတပတိတေသတာတာတိတံတေသတမတံဗုဒ္ဓံဝန္တာမိအာတရံနမကာယနုဘာဝေနတပ်ပေပူရင်တုသင်္ကပဂါထာတော်ကြီးရဲ့အဓိပ္ပာယ်ကတော့နေမင်းဟာနေ့အခါမှာထွန်းလင်းစွာတောက်ပါပါတယ်။လာမင်းဟာညအခါမှာထွန်းလင်းစွာတောက်ပါပါတယ်။ကြည်ရှင်မင်းဟာမင်းမြောက်ဒန်စာ၅ပါးဝိစင်မှသာတင်တယ်ပါတယ်။ယဟန်ရှင်မြတ်တို့ဟာဇံဝင်စားမှသာတင်တယ်ပါတယ်။မြတ်စွာဘုရားကတော့နေ့ညပတ်လုံးအခါခတ်သိမ်းတကူတော်နဲ့တင့်တယ်တော်မူပါတယ်။ဒီလိုမျိုးတကူတော်နဲ့ပြည့်စုံတော်မူတဲ့မြတ်စွာဘုရားကိုတပည့်တော်ယုံကြည်စွာရှိခိုးပါ၏အရှင်ဘုရား။ဤကဲ့သို့ရှိခိုးရတဲ့အကျိုးအားကြောင့်ကြံကြံသမျှတောင်းတသမျှဖျားဖျားတို့ဟာလင်းမြန်စွာပြည့်စုံပါစေတည်းဆိုတဲ့အတိတ်ပဲဖြစ်ပါရဲ့ရှင်။တရက်အဋိဋ္ဌံပြီးတိုင်းဂါထအနတ်အတိတ်ပဲကိုရွတ်ဖတ်ပူဇော်ပေးမယ်ဆိုရင်ပို့ပြီးအကျိုးအာနိသင်ရှိပါရဲ့ရှင်။အခုမျှဝေပေးခဲ့တာကတော့ဒီဝါဒီပီအာရိစောရဲ့အနတ်အတိတ်ပဲအကြောင်းနဲ့ရွတ်ဖတ်တဲ့အခါမှာကြံဆောင်ရမယ့်တရားရှိရက်အဋိဋ္ဌံအစဉ်ကိုမျှဝေပေးခဲ့တာပဲဖြစ်ပါရဲ့ရှင်။နာဆင်သူပရိသတ်များလည်း like ပါလှူဆောင်ပြီးတော့အကျိုးစီးပွားများဒီအလားတိုးတက်ပါစေလို့ဆန္ဒပြုလိုက်ပါရဲ့ရှင်။နာဆင်ခဲ့တဲ့ပရိသတ်များအားလုံးကိုလည်းထူးဆန်းထူလာ channel မှာကျေးဇူးတူပဲတင်ရှိပါရဲ့ရှင်။